你买的你去买，送吧。Honey, come here. Mommy, come here. Today, I saw you. Come here, you're my machine. You're a job to yard. You. Pay too late, no? Mommy, ne patta pi tami tui ni daria. Ma ni da tami ye. Lu da bawa ma ba shi le suro. Ku tui te ni dario. Ama ma kwe jan nai suan ma shi ye. Ama o ma lo. Te mi la re cha re. Ara uwe ka la shi tui be tui ni mi ye. Ma ni dao. Ama lo be kan yu lai do ra. Rama takhe chaphu kao na, Tamiye. Tamiye, ayyan chao dhe, Mami. Da chao, Mami, Tamiye, mong dwa ma ayyan chao dhe. Pya dwa ma le ayyan chao dhe. Dariyo khan sa ni a ra, Tamiye, dha huwe mo ta kuru pya la lo pao kwe mi a. Mami, Tami le, Mami bawa piyama semua risi gay, kalau balu, Tami sih kau kerotau mama le no. Tami ye, Mami kalau balu, Mami kalau teh, Mami ali, Tami ulullah sih cina. Tanya nenek ni ramal lula bukanlah demi. Atau mili di ni asap yo, sete lute, orang sana nenek lai to, na? Biro, demi leu mami aje deh surau le, mami demi leu siang ta, hau bila? Okay mami, nama mami demi, la. Mami. อะไรบ้างนะตั้มยังไงอะปมีใจด่ามันมีหลายมันมีด่าปอตั้มยังปัตตาตั้มยังอดรอมยังยังมันมีอะมันมีตั้มยังเลี้ยวยังยังรู้ว่ามันมีอะชอบเด็กแค่ไหนปีรอมันมีปมเกี่ยวกับมันตั้มยังไอ้จ้าตาลีเก๋ป้าปมยังใจเดือดสุดแล้วตั้มยังมันมีดีรับเจ้าบ่าวมันมีอะบ่าวมันมีเอ๊ะน้องเป็นมาอยู่ตัวเลย พี่เดียวจังบ่มีเลยแม่งาตมีอะมันมีใจตาจีจังมามีตมีอะไรบ่มีเลยเปลี่ยนเปลี่ยวเปล่าล่ะเปลี่ยนเปลี่ยวเปล่ามามีเนาะโอ้ตมีเงินมูเปลี่ยนจังรู้ว่าโอ้โหร้องอะไรมามีชิดตามอยู่เลยตมีแค่ตาจังรู้เนาะเปลี่ยนเปลี่ยวเปล่ามามีอะเนาะเนาะลูกเขาบอกว่าตมีเอ้มามีเปลี่ยวเปล่าไหม นาถาล่ะโอ้เสียดว่าชวนเลี้ยดอยู่มาตาตมีเนี่ยเอาชีเรมุกซูบุยฮะตุตาตมีดีมีกิมยาคันซาเซบุน้องไม่มาเดียวทายอยู่ไรแต่เอ้ยยูกาซามาเราว่าเรามีตาซูเปียวชวนแกไปไหมน้าไปมาไอ้มีดูยาไอ้ตาตมีเนี่ยกู ดาวมันอยู่จะน่าอุปเชลากันเลยเชื่อเขาเลยหรือยังลุงก็เขาอย่างละไปดาวกันนี่ลุงเชื่อลาลาไม่ติดเบ้บัวนี่งั้นลุงงั้นเชื่อลาจะเลยไม่ติดแค่นี้ก็เลยตู้โรนี่สารุปองนี่
ကလေးတွေကရှင့်ကလေးတွေရှင့်ဆုံးမှထားတော့ပြီးမှကျမအဆိုးမဆိုးနေတယ်ကလေးတွေကမိတွေးချင်းမောင်းနာကိုကြောက်ပြီးသမင်းဆက်မစားဘူးနော်ဖအေးကိုကြည့်ပြီးအကိုလောက်သူကစိတ်မကောင်းဖြစ်နေတာပေါ့ဖခင်ကလည်းသူ့သားကြီးပခုံးကိုပုတ်ပြီးနှစ်သိမ့်နေဆက်စားဘူးပြောတယ်ကလေးနှစ်ယောက်ကသူတို့ဖေဆက်စားဘူးပြောတော့မှ ทำไมเอาเสร็จสาวเปล่าเหรอมาทำไมเอาเสร็จสาวจ้าล่ะบ่ตะนี่จ้าเหรอแม่มาลูกตัวตุ๊กหยอกจ้าคือไม่ปะติปะตนาชาเปลี่ยนนี่ไทซ้าเนี่ยแหละชิ่กเกลือตัวจม้าหนีจินเนาะดีไอ้มาแหละชิ่กเกลือตัวท้าหน่อยเนาะชิ่จม้าโอ่เฉ็ดเลยส่วนชิ่กเกลือตัวต่อยตัวเปลี่ยนละจม้าค้านน่ะชิ่ไม่ลุ้งหิงเนาะชิ่เนี่ยจม้าเนี่ยแก่ไปตางาเลยล่ะหยอกจ้า ကိုလုတ်တဲ့သူကမိရွေးပြောသမျှကိုကြားပြီးဖခင်ကိုတနာနေတာပေါ့ဖခင်ကတာသမီတွေကိုတော်တဲ့သွားပြစ်ဖို့အချိန်ဆွဲနေလိုက်တယ်။တာဖြစ်တဲ့သူကသူ့ဖေရဲ့ဒုက္ခကိုသိပြီးတကယ်လို့သူတို့ဖခင်ကိုယ်တိုင်ကတနေရာခေါ်သွားရင်အိမ်ပြန်လာနိုင်အောင်လို့အမအသားတွေလုပ်ဖို့ဆုံးဖြတ်လိုက်တယ်။ဒါပေမဲ့မိမအယောက်ျားအချိန်ဆွဲနေတာကိုသိသွားပြီး ယောက်ျားလုပ်တဲ့သူကိုမူရမာရတဲ့နဲ့စီယုံပြီးကလေးတွေကိုတွားပြစ်ဖို့ပြောသေးတယ်။ယောက်ျား။ရှင်ရှစ်ကလေးတွေကိုတော်တော်သွားပြစ်ဖို့တော့ဝင်လေးနေတာပေါ့လေ။ရှင်ကမချစ်ဘူးဆိုတာတိတ်တိတ်တာတာပဲ။ရှင်ကယောက်ျားမျိုးလေးယုံစားပြီးယုံပြီးတာကျမဘဝတော့ပြတ်ပါပြီရှင်။ ယောက်ျားအချိန်ထပ်ဆွဲပြန်တော့မိမအကျန်းကြီးကိုတုံးလာတယ်။ရှင်ကျမထက်ရှင်ကလေးတွေကိုပို့ချစ်တယ်ဆိုရင်ကျမသိပြီ။ယောက်ျားကိုရိုက်လာဆဲလာတယ်လို့တော်တာပေါ့။ယောက်ျားအတော့မကြတဲ့ယောက်ျားမိမစကားကိုနားမလောင်နဲ့ယောက်ျားရှင်လိုလူကျမမလိုအပ်တော့ဘူး။ရှင်ကလေးတွေကိုရှင်သွားပြင်ပြင်ပြေးကျမဒီဟေဘောဆင်းမယ်။မိမမာယာများပြီးလှုပ်ချင်တာရှောက်လို့တာပေါ့။ ယောက်ျားလုပ်တဲ့သူကအမှန်တကယ်ထင်ပြီးမိမကိုအိမ်ဝမ်မစင်ကိုတားတာပေါ့။မာပဲကလေးတွေ။ယောက်ျားကမိမကိုချစ်တယ်နော်။ကလေးတွေကိုသာသွားစွန့်တော့မယ်လို့မိမကိုကျေနပ်ထက်ထီချော့တော့တာပေါ့။မိမကသဘောတည်းကြနေပြီမဲ။ကလေးနှစ်ယောက်ကတော့ငုံနေတာပေါ့တမီးရဲ့။အဲ့ဒါနဲ့ကလေးတွေကိုဖခင်ကခေါ်လိုက်တယ်။တားနဲ့တမီးကလေးတွေကိုလည်းဆွေမျိုးရည်စည်းသွားရအောင်လို့ညာပြောတယ်။မနေ့ပြန်မနေ့စောစော အခုဖြစ်တဲ့သူကဖခင်အကြံကိုကြိုသိနေတဲ့အတွက်အသားရာပဲခေါင်းငယ်ပြီးဖခင်စီမံတဲ့အတိုင်းလိုက်နာမယ့်အကြောင်းပြောပြတယ်။ဒါကိုသူတို့ဖေကသဘောကျသွားတာပေါ့။ဖခင်ကကလေးတွေကိုတော်လန့်လေးတိုင်းခေါ်သွားတာပေါ့။အခုလုတ်တဲ့သူကလမ်းမတွေ့တဲ့တကိုင်းလေးတွေကိုချိုးပြီးအမှတ်သားလုတ်ခဲ့တယ်။ပြီးတော့နားတဲ့နေရာတွေကိုလည်းချက်ချီခတ်ပြီးအမှတ်သားလေးတွေလုတ်ခဲ့တယ်။လမ်းမှာလည်းစားစရာတချို့
တော်တဲ့တနေရာရောက်တော့နားကြတာပေါ့ကလေးတွေလည်းမုံမုံနဲ့အိပ်ပျော်သွားကြတယ်ဖာခင်ကကလေးတွေအိပ်ပျော်သွားတော့မှကလေးတွေကိုထားခဲ့ပြီးအိမ်ပြန်လာခဲ့တယ်ဖခင်နဲ့အဖေကိုအနီးအရင်မုံနဲ့မုံနဲ့ว่าตุ๊กตาตะมี้รู้เก็บท่าแกเฮ้ยไม่รู้ว่าอะไรตรงดาปုံเมียนเลยตะมี้เนี่ยอืมจิบ่าวงงๆตรงอ่ะโหลเว้ยมะเลมูลาแดงจ้างตุ๋นเลยเปลี่ยนตุ้ยอ่ะตะโหลเว้ยตอมูเนี่ยรอติ๊กๆงาตะมี้อ่ะแหละเลยอซ้วยลันอ่ะแหละจี้บ่าตอจี้อ่ะบ่มัมมี่ตาตะมี้ဆိုတော့မိမတွေမရှိတော့ရေးဆိုတဲ့အတွေ့အမျိုးကအမြဲတမ်းရှိနေရလေမိဘတွေကထားခဲ့တာသမီးတွေကတောင်ပြန်လွတ်တဲ့ခွေးလိုမျိုးဘသူ့အာကိုပြီးနေရမှာလဲမိ
မင်းဖြစ်နေတာအဲ့လိုမျိုးမပြေအဲ့လိုမျိုးအားလေပုံမြင်နဲ့ယောက်ျားလိုဖြစ်နေတာပေါ့။ဒါနဲ့သမီးတို့ရေအမေမင်းတို့ကိုဆက်ပြီးရှာနေပါတယ်။အမေတို့ပြန်ဆောင်ကြမယ်နော်။အဖေလုတဲ့သူကထားသွားပြီးသိမ့်မကြဘူး။အကိုကြီးကနိုးလာပြီးဖခင်ကိုမတွေ့တော့လန့်သွားတယ်။ကြောက်လဲကြောက်သွားတာပေါ့။အဖေကသူသိထားတဲ့အတိုင်းထားသွားတယ်ဆိုတာကိုတွေးရင်ဝမ်းနည်းလာတယ်။မောင်နှမနှစ်ယောက်စလုံးသူတို့အဖေကိုဩခေါ်ချတာပေါ့။အမေကြောက်တယ်၊သမီးကြောက်တယ်၊သမီးကြောက်တယ်အဖေပြန်လာပါ၊သမီးကိုကြောက်တယ်စားခဲ့ပါနဲ့နော်၊သမီးကိုမစားခဲ့ပါနဲ့နော်။ဘူး၊အဖေကိုပါပဲလေလို့ကြီး။ဖေ၊ဖေတော့တော့သွားပါနဲ့။ဖေတော့သိပြန်လာပါ။အဖေသမီးကြောက်တယ်ဖေ။အဖေသမီးတို့မသားခဲ့ပါနဲ့အဖေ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 သမီးတို့မသားခဲ့တယ်အဖေအဖေအဖေသမီးတို့မသားခဲ့တယ်အဖေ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 သမီးပေါ့သမီးသမီးမဖြစ်တာသမီးမဖြစ်တာလေမဖြစ်တာလေမင်းတော်လေးမင်းတော်လေးဟေးမတော်လေးမရှိရလေသမီးဘာဖြစ်တာလေတော်လေးမင်းမင်းနေရလေသမီးဘာဖြစ်တာလေအဖေလေသမီးတို့တားခဲ့ရတော့သမီးလဲခေါ်နေရသမီးရေဒီမှာသမီးရေဆေးရှော့ဆေးရှော့သမီးဆေးရှော့ဆေးကိုရှော့ဘာလို့ဖြစ်နေကြတာလဲဘာဖြစ်ရမှာလဲမသားညင်မလေးလေအိမ်မက်ဒီမက်ပြီးရောင်ပြီးအော်နေတာသားရဲ့ဟုတ်တယ်ကိုရဲ့ကိုကြီးနဲ့ညီမလေးကိုလေအဖေဟိုးထုံးနေတယ်မထားခဲ့ရဆောင်ညီမလေးကလမ်းခေါ်ရအဖေနင်းနေလည်းရောက်မကြဘူးအရင်ရစတဲ့အဖေမာလေးရတယ်ကိုကြီးကပုံမြင်ဖြစ်နေပြောရလေညာလေးဟုတ်ညာလေးစိတ်ထဲမှာအလောက်ကြီးကြီးရောက်နေလိမ့်မယ်လို့ကိုကြီးကမထင်ဘူးညာလေးဟုတ်ပုံမြင်ဆိုရင်အပြင်မှာတကယ်မရှိဘူးနော်စိတ်ထဲမှာမထားနိုင်ကြလားဘာလို့မရှိရမှာလဲညီမလေးတို့ရှိရလေကိုကြီးနဲ့ညီမလေးကိုအဖေတွေမကောက်အမေကမှတားပြေးခဲ့မဟုတ်လားအလိုက်ရမလို့ဒီနေ့မမွေးကြနဲ့ပါအေးပါကလေးရေးအေးပါအော်ရမကောင်းကြအောင်နော်။ဒါကလေးလေးကိုပြစ်ထားခဲ့ရတယ်လို့။သမီး။သမီးတော့မတော်လေးမရှိရလေသမီး။ဘာမှမကြောက်ဘူး။ဒါလေးမရဘူး။သမီးရဲ့ရှေ့မှာနောက်မှာမမမမနဲ့ရက်တီပြီးမယ်။မကြောက်နဲ့နော်။နော်သမီးနော်။အားလည်းမကြောက်ဘူး။ဘာလို့မရှိရနော်သမီးနော်။အခုသမီးကြောက်ရမှအေးရတော့ဘူး။တူတူအိမ်မှာနော်ဒါလေးမင်းနော်။တူတူအိမ်မှာနော်ဒါလေးမင်း။ဒါလေးမင်းနော်လေးမသမီးကိုမထားခဲ့နဲ့နော်။သမီးကလည်းမထားခဲ့ပါဘူး။